ကမ္ဘာအကောင်ဆုံးဘောလုံးသမားတစ်ယောက်ဖြစ်တဲ့လိုင်အိုနယ်မက်ဆီကိုတကယ်ချင်းလို့လည်းသိပြီးသားဖြစ်မှာပါ။ဒါပေမဲ့သူ့ဘဝဖြစ်စဉ်လေးကတကယ်ကိုစိတ်ဝင်စားဖို့ကောင်းနေတာကြောင့်မသိသေးတဲ့တကယ်ချင်းများအတွက်မျှဝေပေးခြင်းပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိလေးလာကြည့်ဖို့တိုက်တွန်းလိုပါတယ်။မက်ဆီကို1989ခုနှစ်ဇွန်လ24ရက်နေ့ကအာဂျင်တီးနားနိုင်ငံရိုဆာရီယိုမြို့လေးမှာမွေးဖွားခဲ့ပါတယ်။ငွေချင်းလျောက်ထဲမှာတတိယမြောက်သားဖြစ်ပါတယ်။မက်ဆီမှာညီကို2ယောက်နဲ့ညီမ1ယောက်ရှိပါတယ်။မက်ဆီရဲ့အဖေကစက်ရုံတစ်ခုမှာတန်ယီကျိုလောင်းနဲ့အလုတ်သမား1ယောက်ဖြစ်ပါတယ်။ဒါပြင်သူ့အဖေကလူငယ်ဘောလုံးအသင်းတစ်ခုမှာနီးပြလုပ်ပါတယ်။မက်ဆီရဲ့မိကတော့တန်ရှင်ရဲ့အလုတ်သမား1ယောက်ဖြစ်ပါတယ်။မက်ဆီဟာအသက်9နှစ်ရွယ်လောက်ကလေးကစပြီးသူ့ကို2ယောက်ဘောလုံးသွားကန်ရင်အမြဲလိုက်သွားပြီးဘောလုံးကစားပါတယ်။မက်ဆီကသူ့ထက်အသက်ကြီးပြီးလူကောင်းကြီးရဲ့ကလေးတွေနဲ့ကစားရပြီမဲ့မကြောက်မရွံ့ရှင်ပြီးကစားနိုင်ပါတယ်။မက်ဆီရဲ့ဖေကမက်ဆီကိုသူနီးပြပေးနေတဲ့လူငယ်ကလေးအသင်းမှာကစားခွင့်ပေးခဲ့ပါတယ်။သူအသက်၈နှစ်ရွယ်ရောက်တော့နောက်ထပ်လူငယ်ကလေးအသင်းတစ်ခုမှာပါဝင်ပြီးကစားပါတယ်။အဲ့ဒီအသင်းဟာမက်ဆီရောက်လာပြီးကတည်းက၄နှစ်တာကာလတစ်လျှောက်လုံးဘောလုံးပြန်ပွဲတွေမှာတစ်ခါပဲရှုံးခဲ့ပူပါတယ်။မက်ဆီအသက်၁၇နှစ်ရောက်တော့သူ့ရဲ့ခန္ဓာကိုယ်ဟာသူနဲ့ရွယ်တူလူငယ်တွေထက်တိတိတသာပိုပြီးသေးငယ်နေခဲ့ပါတယ်။ဒါကိုသတိထားမိတဲ့မက်ဆီရဲ့မိဘတွေဟာဆရာဝန်တွေနဲ့ပြပြီးတိုင်ပင်ပါတယ်။ဆရာဝန်တွေကမက်ဆီကိုစမ်းသပ်ကြည့်ပြီးသူ့မှာခန္ဓာကိုယ်ခွင့်ပြိုးစေတဲ့ဟော်မုန်းထက်အားနည်းတဲ့ရောဂါဖြစ်နေတယ်လို့ပြောကြပါတယ်။ဒါကိုကုသပေးဖို့ညစဉ်ညတိုင်းဟော်မုန်းဆေးထိုးပေးဖို့လိုအပ်တယ်လို့ပြောပါရယ်။ဆေးဖို့ကတစ်လကိုမေးကန်ဒေါ်လာ900လောက်ကုန်မယ်လို့လည်းပြောပါရယ်။မက်ဆီရဲ့မိဘတွေကအဲ့ဒီဆေးဖို့မတတ်နိုင်တာကြောင့်အာဂျင်တီးနားမှာရှိနေတဲ့ဘောလုံးအသင်းကလပ်တွေကိုမက်ဆီအတွက်ဆေးဖို့ကူညီပေးဖို့အကူအညီလိုက်တောင်းပါရယ်။ကလပ်အသင်းတွေကမက်ဆီရဲ့ဘောလုံးပညာစွမ်းရည်နဲ့ဘောလုံးပါရမီကိုသိကြပေမဲ့လည်းနှစ်ရှည်ဆေးဖို့အကုန်ခံနာမျိုးမလုပ်နိုင်ကြပါဘူး။ဒါကြောင့်မက်ဆီရဲ့မိဘတွေအကူအညီတောင်းတာကိုငြင်းပယ်ခဲ့ကြပါရယ်။မက်ဆီအသက်73နှစ်သားမှာစပိန်နိုင်ငံကနာမည်ကြီးကလပ်အသင်းဘာစီလိုနာကအားကစားဒါရိုက်တာချားရက်ဆာချာမက်ဆီတို့မျိုးကိုရောက်လာခဲ့ပါတယ်။မက်ဆီရဲ့ဘောလုံးစွမ်းရည်သတင်းကိုကြားထားလို့မျက်မြင်ကိုယ်တွေ့လာခဲ့ခဲ့ပါတယ်။မက်ဆီကစားတဲ့ဘောလုံးပွဲနှစ်ပွဲသုံးပွဲလောက်ကြီးပြီးတာနဲ့ဒါရိုက်တာချားကမက်ဆီရဲ့မိဘတွေစိတ်သွာပြီးစကားပြောကြည့်ပါတယ်။မက်ဆီနဲ့ဘောလုံးစာချုပ်ချုပ်ဆိုဖို့ဆွေးနွေးခဲ့ပြီးမက်ဆီရဲ့မိဘတွေကသဘောတူလိုက်တဲ့အခါမှာချက်ချင်းပဲစာချုပ်ချုပ်လိုက်ပါတယ်။စာချုပ်အဖြစ်လက်တုပ်တဲ့တ िश ူးဆက်ကူပေါ်မှာစာရေးပြီးလက်မှတ်ထိုးချုပ်ဆိုခဲ့ကြတာပါ။အကြောင်းလဲဆိုတော့မက်ဆီရဲ့အရေးချင်းကိုအရင်ကြိုက်နေတာကြောင့်စာချုပ်စာတမ်းလိုက်ရှာနေရင်မက်ဆီမိဘတွေစိတ်ပြောင်းပြီးစာချုပ်မချုပ်လိုက်မှကိုစိုးရင်လို့ဖြစ်ပါတယ်။စာချုပ်ထဲမှာတော့မက်ဆီကိုဘာစီလိုနာရဲ့လူငယ်ကလပ်အသင်းတစ်ခုမှကစားခွင့်ပေးမယ်။မက်ဆီရဲ့ဆေးဘဝကနေဆေးကုသဖို့ကုန်ကျစရိတ်အားလုံးကိုအပြည့်အဝတာဝန်ယူပါမယ်လို့ပါရှိပါတယ်။ဒါပေမဲ့မက်ဆီဟာသူ့မွေးရစာတီအာဂျင်တီးနားကနေစပိန်နိုင်ငံဘာစီလိုနာမြို့ကိုပြောင်းရွှေ့နေထိုင်ရမှာဖြစ်ပါတယ်။သူ့မိဘတွေကလည်းမက်ဆီအတွက်ဆေးကုသခွင့်ရခဲ့လို့ဝမ်းသာအားရသဘောတူလက်ခံခဲ့ကြပြီးတော့မက်ဆီတို့တမိသားစုလုံးစပိန်နိုင်ငံကိုပြောင်းရွှေ့ခဲ့ကြပါတယ်။မက်ဆီဟာစပိန်နိုင်ငံကိုရောက်တော့ပတ်ဝန်းကျင်အသစ်မလို့အနေသားမကျသလိုအာဂျင်တီးနားကသူ့တငယ်ချင်းတွေကိုလွမ်းဆွတ်နေခဲ့ပါတယ်။ဒါပေမဲ့သူ့မိဘတွေဟာသူ့အတွက်အနစ်နာခံပြီးမွေးရမြေအာဂျင်တီးနားကိုဆွန့်ခွာခဲ့တယ်ဆိုတာမက်ဆီနားလည်ပါတယ်။ဒါကြောင့်ဘောလုံးကိုပဲအာယုံအပြည့်စူးစိုက်ပြီးလေ့ကျင့်ခဲ့ပါတယ်။မကြာခင်မှာပဲဘာစီလိုနာရဲ့လူငယ်ကလပ်အသစ်မှာပါဝင်ကစားခွင့်ရခဲ့ပါတယ်။2005ခုနှစ်မက်ဆီအသက်16နှစ်မှာတော့ဘာစီလိုနာကကြေးစားအသင်းကြီးမှာကစားခွင့်ရခဲ့ပါတယ်။စကစားတဲ့ပထမဆုံးပွဲမှာပဲသူဟာတကောသွင်းနိုင်ခဲ့ပါတယ်။ဒါကြောင့်စပိန်ကျေးဇပ်ကလပ်အသင်းတွေရဲ့ရာဇဝင်မှာအသက်ငယ်ဆုံးဂိုးသွင်းနိုင်တဲ့ဘောလုံးသမားအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။အဲ့ဒီနှစ်မှာပဲမက်ဆီဟာအသက်20အောက်လူငယ်ကမ္ဘာဖလားဘောလုံးပြိုင်ပွဲမှာအာဂျင်တီးနားနိုင်ငံကိုကိုယ်စားပြုကစားခဲ့ပါတယ်။အာဂျင်တီးနားအသင်းဟာလည်းချန်ပီယံဖြစ်သွားခဲ့ပါတယ်။အဲ့ဒီမတိုင်ခင်မှာစပိန်အစိုးရကမက်ဆီကိုစပိန်နိုင်ငံသားပေးအပ်လိုက်ပြီးစပိန်ကိုယ်စားပြုရှင်ပြိုင်ပေးဖို့မလုံပေးဆွဲဆောင်ခဲ့ကြပါတယ်။ဒါပေမဲ့မက်ဆီကတော့သူ့မွေးရစာတီအာဂျင်တီးနားဘက်ကပဲပါဝင်ကစားသွားခဲ့ပါတယ်။မက်ဆီကိုဘာစီလိုနာအသင်းကငွေကြေးကုန်ကျခံပြီးစေကူတာပေးခဲ့တာကြောင့်သူ့ရဲ့ခန္ဓာကိုယ်ဟာမြန်မြန်ဆန်ဆန်ကြီးထွားလာခဲ့ပါတယ်။အရက်ကလည်း9ဘီ9လက်မအထိမြင့်လာခဲ့ပါတယ်။သူ့ရဲ့ကအခြားကြေးစားဘောလုံးကစားသမားတွေနဲ့ရှင်လိုက်ရင်တော်တော်ပြပါတယ်။ဒါပေမဲ့မက်ဆီရဲ့ဘောလုံးထိန်းသိမ်းဘောလုံးတည်ဆောင်ရွေးရှားမှုနောက်တန်းလူတွေကိုမျက်လှည့်ပြသလိုလှည့်စားထမ်းမှုတွေကြောင့်မက်ဆီရဲ့နာမည်ကကမ္ဘာကျော်လာခဲ့ပါတယ်။သူစတင်ပါဝင်ကစားခဲ့တဲ့ကဘာစီလိုနာကလပ်အသင်းဟာစပိန်လာလီဂါနဲ့ချန်ပီယံလိဂ်တွေမှာအကြင်ကြီးချန်ပီယံဆုတွေစွခုနိုင်ခဲ့ပါတယ်။သူကိုဘာစီလိုနာကလပ်အသင်းကပေးတဲ့အခြေခံလစာဟာတနည်းကိုဒေါ်လာ20တန်းဖြစ်ပါတယ်။ကမ္ဘာပေါ်မှာလစာအများဆုံးရတဲ့အားကစားသမားတစ်ယောက်ဖြစ်လာခဲ့ပါတယ်။မက်ဆီဟာအခုချိန်မှာစပိန်နိုင်ငံသားနဲ့အာဂျင်တီးနားနိုင်ငံသားနှစ်ခုစလုံးခံယူထားပါတယ်။မက်ဆီဟာအခုချိန်မှာဇနီးတဲ့အန်တိုနီလာရဲ့တားသုံးယောက်ရဲ့နေတူနေထိုင်လျက်ရှိပါတယ်။မက်ဆီဟာချမ်းသာတယ်လို့လူမှုရေးလုပ်ငန်းတွေမှာလည်းအကူအညီပေးနေပါတယ်။မက်ဆီကကျွန်တော်ဟာဘောလုံးလေ့ကျင့်ဖို့မနှက်စောကြီးထားရပါတယ်။ညပိုင်းရောက်တော့လည်းကျောင်းစာတွေကိုကြည့်ရလို့ညနက်မှအေးရပါတယ်။အဲ့ဒါကတရက်ထဲမဟုတ်ပါဘူး။နေပောင်းများစွာမပြတ်မကွက်လုပ်ခဲ့ရတာပါ။ကျွန်တော်ညာရင်းချင်းအောင်မြင်ကြော်ကြသွားဖို့18နှစ်နဲ့114ရက်အခြေယူခဲ့ရတယ်လို့ပြောခဲ့ပါတယ်။ဒါတွေကတော့မက်ဆီရဲ့ဘဝဖြတ်သန်းမှုများပဲဖြစ်ကြောင်းငွေကြေးတော့ကိုမျှဝေရင်နှုတ်ဆက်ပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်း subscribe နေသွားပေးဖို့တောင်းဆိုချင်ပါတယ်။